မြန်မာနိုင်ငံသူနိုင်ငံသားပေါင်းပြည်နယ်တွေတွေကကင်ဝေးပြီးကိုစိနှစ်ပါးလုံခြုံအေးချမ်းကြပါစေလို့ PPTV ဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ရပါတယ်။ခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပေးတော့မှာပါ။ကျွန်မနေကြည်ပါရှင်။ဒီကနေ့မလ13ရက်နေ့ပုဒ်ထုပ်မှုနေ့အတွက်တင်ဆက်ပေးခြင်းတဲ့သတင်းကောင်းစီတွေကတော့ဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့သတင်းပြည်ထရေးနဲ့လွင်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များအုပ်ချုပ်မှုဆိုင်ရာအလုပ်ရုံဆွေးနွေးပွဲပြုလုပ်တဲ့သတင်းအကြံဖက်စစ်တပ်ကစကန်းကိုထွက်ခွာပြေးစီစားနပ်ရိက္ခာတွေရေဘူးတွေမှာအစိတ်တွေထည့်ပြီးခြံရိက္ခာတွေလို့ရခိုင်တတော်အေးထုတ်ပြန်လိုက်တဲ့သတင်း Calorie to KI အတွင်းမှာအကြံဖက်စစ်တပ်ကပြည်သူကိုပိတ်မတ်ထားပြီးတိုက်ခိုက်မှုတွေလှုံ့ဆော်နေရလို့ KNU ဗဟိုကထုတ်ပြန်လိုက်တဲ့သတင်းပန်စေးပြည်သူစစ်တွေထိန်းချုပ်ခဲ့တဲ့နန်းခမ်းမြို့နယ်ကဘိန်းဆိုင်ခင်းဧကပေါင်း1000ကျော်ကို TNNA ကတွားရောက်ဖျက်ဆီးတဲ့တဲ့နဲ့ဒီနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆီယနာရှင်တော်လိုင်းစနပြလူတူတပိတ်တဲ့တွေပဲဖြစ်ပါတယ်ပထမဆုံးတင်ဆက်ပေးခြင်းတဲ့တွင်ကတော့ဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးတဲ့တွင်မှာအမျိုးသားညီညွတ်ရေးဆိုရာဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီနဲ့ရန်ကုန်တိုင်းမှာရှိတဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲအစည်းအဝေး9မြင်ဆောင်2024ကိုမတ်လ12ရက်နေ့မွန်လွယ်တနာရီမှာပြုလုပ်ခဲ့ကြပါတယ်အစီအဝေးမှာဂျာကာလာဒေသနာပြည်သူအုပ်ချုပ်ရေးဖော်ဆောင်မှုဗဟိုကော်မတီအဖွဲ့ဝင်ပညာရေးကျန်းမာရေးဝန်ကြီးဌာနပြည်အောင်စုဝန်ကြီးဒေါက်တာစောဝေစုရဲ့ဆွေးနွေးမှုနဲ့စတင်ခဲ့ပါတယ်။အဲဒီနောက်မြို့နယ်ပြည်သူအုပ်ချုပ်ရေးဖွဲ့ဝင်တွေကမူဝါဒ၊လမ်းညွှန်ချက်များ၊လုပ်ငန်းဆောင်ရွက်ချက်များ၊မြေပြင်ခက်ခဲများနဲ့ပတ်သက်ပြီးသိရှိလိုရာများကိုဆွေးနွေးခဲ့ကြရာဝန်ကြီးဌာနတည်တည်ရဲ့တာဝန်ရှိသူများကအပြန်အလှန်ဖြေကြားခဲ့ပါတယ်။အဆိုပါတွေ့ဆုံပွဲသို့ပြည်အောင်စုဝန်ကြီးဒေါက်တာစောဝေစိုးမဦးဆောင်ကအမြဲတမ်းတွေ့ဝင်များဒုတိယအတွင်ဝင်များတွဲဖက်အမြဲတမ်းတွေ့ဝင်များဌာနဆိုင်ရာများမှတာဝန်ရှိသူနဲ့ရန်ကုန်တိုင်းမှာရှိတဲ့မြို့နယ်ပြည်သူအုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ကြတယ်လို့ပြည်ထောင်စုနဲ့လွှင့်မှုကြီးကြပ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါတယ်ဆလတ်တင်ဆက်ပေးမှာကတော့ပြည်ထောင်စုနယ်လွှင့်မှုကြီးကြပ်ရေးဝန်ကြီးဌာနနဲ့ခရိုင်မြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များအုပ်ချုပ်မှုဆိုင်ရာအလုပ်ရုံဆွေးနွေးပွဲပြုလုပ်တဲ့တဲ့မှာအမျိုးသားညီညွတ်ရေးဆိုရာပြည်ထောင်စုနယ်လွှင့်မှုကြီးကြပ်ရေးဝန်ကြီးဌာနမှဦးဆောင်ကစကိုင်းတိုင်းမကွေးတိုင်းတို့မှရှိတဲ့ခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များအားအုပ်ချုပ်မှုဆိုင်ရာအလုပ်ရုံဆွေးနွေးပွဲကိုမတ်လ12ရက်နေ့မနက်9:00မှာပြုလုပ်ခဲ့ကြပါတယ်အဆိုပါအုပ်ချုပ်မှုဆိုင်ရာအလုပ်ရုံဆွေးနွေးပွဲကိုမတ်လ12ရက်နေ့23ရက်တို့မှာ2ရက်ဆက်တိုက်ပြုလုပ်သွားမှာဖြစ်ပါတယ်။အလုပ်ရုံဆွေးနွေးပွဲမှာခရိုင်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့များအားတင်နန်းဆရာဆရာမများမှအုပ်ချုပ်မှုဆိုင်ရာပြိပခများဖြည့်ရှင်းဆောင်ရွက်မှုများအားအပြန်အလှန်ဆွေးနွေးတင်ကြားပို့ချသွားမှာဖြစ်တယ်လို့ပြည်ထောင်စုလူမှုကြီးကြပ်ရေးဝန်ကြီးဌာနကတင်ထုတ်ပြန်ထားပါတယ်။အခုတင်ဆက်ပေးမှာကတော့ကျန်းဖက်စစ်တပ်ကစကန်းကိုစွန့်ခွာထွက်ပြေးစေစားနဲ့ရိတ်ခါတွေရေတံပူတွေမှာအစိတ်တွေထည့်ပြီးကျန်းရိတ်ခဲလဲလို့ရခိုင်တပ်တော်အေးအေးထုတ်ပြန်တီးပေးလိုက်တဲ့တဲ့မောင်ရခိုင်ပြည်မောင်တော်မြို့မြောက်ဖက်ရှိအကျန်းဖက်စစ်တပ်ရဲ့အောင်တပီလက်ချားဆောက်စကန်းကလည်းအကျန်းဖက်စစ်သားတွေကစွန့်ခွာထွက်ပြေးစဉ်အတွင်းမှာကျန်ခဲ့တဲ့စားနဲ့ရိတ်ခါတွေရေပူးတွေမှာအစိတ်တွေထည့်ပြီးကျန်းရိတ်ခဲလဲလို့ရခိုင်တပ်တော်အေးအေးကဒီကနေ့မှထုတ်ပြန်တီးပေးလိုက်ပါတယ်တော်လည်းလက်နက်ကင်အဖွဲ့အစည်းတွေအနေနဲ့စကန်သိန်းတိုက်ပွဲတွေကလည်းတင်စီရမိခဲ့တဲ့စားနဲ့ရိတ်ခါတွေကိုတတိထားချဖို့အတွက်လည်းတတိပေးပြောကြားလိုက်ပါတယ်။အောင်တပီနေချာဆောင်တက်စကန်သိန်းတိုက်ပွဲမှာရန်သူလောင်းအချုပ်လက်နက်ခဲရန်တွေတင်စီရမိခဲ့တယ်ဆိုတာနဲ့အဲ့ဒီစကန်ကနေဘင်္ဂလားဒေ့ရှ်နိုင်ငံတွင်းကိုထွက်ပြေးသွားတဲ့အကြမ်းဖက်နေချာဆောင်တက်ဖွဲ့ဝင်ရေအတွက်က169ယောက်တိရှိတယ်လို့လည်းသိရပါတယ်။ဒါအပြင်မောင်တော်မြို့မြောက်ဖက်ပိုင်းမှာလက်လက်ချအညံ့မခံသေးတဲ့လက်ကျန်လက်ချဆောက်တဲ့စကန်းချိုကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့လည်းရခိုင်တပ်တော်အေအေကအသိပေးထားပါတယ်။အကြံဖက်စစ်ကောင်စီကရာဇဝတ်မှုတွေကိုတရပီးတရပုံမှုဆိုးရွားလာလ
าเนอดูปูมูเย่เย่สวาจุลุนีเดลุเลรักให้จัดดอเอกะเท่าปยาทาบาริมอาจารย์พัสเดกะมิมยามอยู่มาไต้ป่วยมาชีบิเมเลลีเจ้ากันนี่ปงเจไต้ไข่เคราเจ้ายะตาพี่ดูนาอูติสงนานี่ที่ไก่แทนยาชีเกระตุ้ยชีเกียดโลแอนอยู่เนยูไตเนรีบุกยาอันลีชีแตนโจตังโกยะให้ยินจะซีอปอมาสัตตนันเนมันนี่กะยันนี่งานไอแคมาซาดิบีชิจิงแคมินิเนเซอตุ้ยเล่บัดปิขัดตัวเรลุเลตีเบทอบยันทาวาริဆလတင်ဆက်ပေးမှာကတော့ Clear Retreat KI တွေးမှာအကြမ်းဖက်စစ်တဲကပြည်သူကိုပြစ်မှတ်ထားပြီးတိုက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့ KNU ဘဟုကထုတ်ပြန်လိုက်တဲ့သတင်းမှာကရင်မျိုးသားစီယုံ KNU Clear Retreat KI တွေးမှာအကြမ်းဖက်စစ်တဲကပြည်သူကိုပြစ်မှတ်ထားပြီးရွေချက်ရှိရှိတိုက်ခိုက်မှုတွေလှုပ်ဆောင်နေတယ်လို့ KNU ဘဟုကမနေ့ကထုတ်ပြန်တီးပေးထားပါတယ် Clear Retreat KI မူးမြို့နယ်နဲ့စောတိမြို့နယ်တွေမှာအကြမ်းဖက်စစ်တဲကပြည်သူလူထုနေထိုင်ရာခြေရွာတွေကိုပြစ်မှတ်ထားပြီးလက်နက်ကြီးတွေ drone တွေနဲ့ပြစ်ခတ်တိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တာကြောင့်နေ6လုံးစပက်ကြီး3လုံးနွားတင်းကုတ်1လုံးထန်းစင်တစ်ခုကောက်ရိုး1လုံးမီးလောင်ပျက်စီးခဲ့ရတဲ့အပြင်နေများပြားလဲမီးရှို့ဖျက်ဆီးတာကိုခံခဲ့ရတယ်လို့ဖော်ပြထားပါတယ်။အကြံဖက်စစ်တပ်ရဲ့ညောင်လေးပင်ခြေဆိုင်ခလာယာ23ရတက်တွေကမက်9ရက်နေ့မှာစော်ထီးမျိုးနဲ့ပစုံညောင်ကျေးရွာကိုဝင်ရောက်ပြီးတော့နေအိမ်တွေထဲကပစ္စည်းတွေယူဆောင်ပြီးတော့နေအိမ်တွေကိုမီးရှို့ဖျက်ဆီးခဲ့တာပါ။မူးမြို့နယ်အတွင်းကရှင်းတိုက်ကုန်းကျေးရွာကိုမက်လ17ရက်နေ့မက်လ8နာရီကျော်မှာအကြမ်းဖက်စစ်တပ်က drone တွေနဲ့9ချိန်ခန့်မီးလောင်ပုံးတွေကျဲချခဲ့တာကြောင့်နေအိမ်တွေစပက်ကြီးတွေမီးလောင်ပျက်စီးခဲ့ရတာပါ။ဒါအပြင်အညာစုကျေးရွာကိုလည်းအကြမ်းဖက်စစ်တပ်က drone တွေနဲ့၄ချိန်ထိပုံးလာကျဲခဲ့တယ်လို့နှစ်တန်ကွင်းမှာရှိတဲ့အကြမ်းဖက်စစ်တပ်ကလည်း80တင်းမမောက်လက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့ရာနေအိမ်တွေနွားတွင်းခုတ်တွေနဲ့ထင်းစင်တွေပျက်စီးခဲ့ရတာပါမလ12ရက်နေ့မနက်9နာရီမှာအကြမ်းဖက်စစ်တပ်ကရင်းတိုင်ကုန်းကျေးရွာကိုစစ်ကြောင်းထိုးဝင်ရောက်ပြီးတော့နေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့တယ်လို့ KNU ဘဟုကအတိအပြေးထုတ်ပြန်ထားပါတယ်ထမန်တင်ဆက်ပေးမှာကတော့ပန်းစေးပြည်သူစစ်တွေထိန်းချုပ်ခဲ့တဲ့နန်းခမ်းမြို့နယ်ကဘိန်းဆိုင်ခင်ဧကပေါင်းတထောင်ကျော်ကို TNL ကတွားရောက်ဖျက်ဆီးရတဲ့တွင်မှာတအောင်ပြည်နယ်နန်းခမ်းမြို့နယ်တပ်မဟာတိစစ်သေးတာမှရှိတဲ့အကြမ်းဖက်စစ်တပ်လက်အောက်ခံပန်းစေးပြည်သူစစ်တွေထိန်းချုပ်ခဲ့တဲ့ဘိန်းဆိုင်ခင်ဧကပေါင်းတထောင်ကျော်ကို PSNN TNL ကတွားရောက်ဖျက်ဆီးခဲ့တယ်လို့ဒီကနေ့မှထုတ်ပြန်ထားပါတယ်တောင်တမရော PSN နဲ့ TNN အဖွဲ့ကနန်းခမ်းမြို့ကိုတိုက်ခိုက်သိမ်းပိုက်ထိန်းချုပ်ပြီးနောက်မလ၄ရက်နေ့ကစပြီးမလ၁၂ရက်နေ့အထိကျေးရွာပေါင်း၁၅ရွာကဖိန်းဆိုင်ခင်ဧကကျော်ပေါင်း၁၁၂၅ဧကကိုရပ်ပေါင်း၉ရက်ကြာအချိန်ယူဖျက်ဆီးခဲ့ရတယ်လို့အတည်ပြုထားပါတယ်အဆိုပါကျေးရွာတွေမှာတာကွန်းကျေးရွာ284ဧကရှောက်ကုန်းကံ164ဧကမန်ပန်းထက်အောင်159ဧကကံဖားဘို15ဧကအထက်စတန်32ဧကအောက်စတန်29ဧကပန်းစေ159ဧကစံချဲ59ဧကမန်မောင်119ဧကမန်မိုင်း14ဧကရှောက်ပန်းကုန်19ဧကပုံစာတီစေအေကစနမိုင်း35အေကဝိုင်းဘိုးစေအေကနဲ့မဲခန်း25အေကစုစုပေါင်း1125အေကကို TNN ဖျက်ဆီးခဲ့တာပါအဲ့ဒီဒေတာတွေဟာအရင်ကအကြက်ဖက်စစ်ကောင်စီလက်အောက်ခံပန်စဲပြည်သူစစ်တွေထိန်းချုပ်ခဲ့တဲ့နေရာဒေတာဖြစ်တယ်လို့လဲဆိုပါတယ်ကျန်ရှိနေတဲ့ဘိတ်ဆိုင်ခင်းတွေကိုလည်းဆက်လက်ဖြည့်ဆည်းရေးလှုံ့ဆော်သွားမယ်လို့ဆိုပါတယ်။အဆိုပါဒေတာနေရာတွေကို PSN နဲ့ TNN တို့ဖွဲ့ဝင်တွေက2019ခုနှစ်ဖေဖော်ဝါရီလ18ရက်ကလေးကတချိန်နဲ့2020ခုနှစ်မလ15ရက်နေ့ကတချိန်ဘိတ်ဆိုင်ခင်းတွေကိုတွားရောက်ဖြည့်ဆည်းခဲ့ပြီးတော့အဲ့ဒီဖြည့်ဆည်းနေစဉ်အတွင်းပန်းစဲပြည်သူစစ်ဖွဲ့ဝင်တွေနဲ့ရင်းဆိုင်တိုက်ပွဲဝင်ဖြစ်ပွားခဲ့ပါလေတယ်။အခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆန္ဒရှင်မြစ်ထက်ချေမုံရီလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးသွားမှာဖြစ်ပါတယ်။ရှင်မပေမျိုးနယ်ရဲ့နောက်ပြန်မလဲကြီးဒီတော်လိုင်းတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တဲ့ကြာရှုံရေးဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ကြပါတယ်။တော်လန်ပြည်သူတွေကနောက်ပြန်မလဲကြီးဒီတော်လိုင်းတပိတ်စစ်ကြောင်းဆိုတဲ့စကားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟေကြွေးမှုတွေနဲ့ပြုလုပ်ခဲ့ကြတာပါ။ရှင်မပင်မြို့နယ်မြောက်ချမ်းကျေးရွာတပိတ်ကဒီကနေ့မှကျန်းဖက်စစ်တဲ့ကြာရှုံရေးဖြစ်တဲ့ခြိတဲ့ဆန္ဒပြပွဲကိုပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြတော်လန်ပြည်သူတွေကရှင်မပင်မြို့နယ်မြောက်ချမ်းကျေးရွာများတပိတ်ဆိုတဲ့စကားကိုကန်ဆွဲပြီးအကြမ်းဖက်စစ်တဲ့ကြာရှုံရေးဟစ်ကြွေးမှုတွေနဲ့ခြိတဲ့လှည့်လည်ခဲ့ကြတာပါ။
สลินจีมิวเนย์อาเมนติตาเปย์ซิจังกาจะแม้เสด็จจะชงยิ่งสนับยาตาเปย์กูที่กันนี่มาพูดโลกให้ชาวบาลีสนับยาตัวเล่นปีดูเรก้าอาเมนติตาเปย์ซิจังสุเรศาตากูกันสวีบีจะแม้เสด็จจะชงยิ่งฮิจุยมุยเนชิดเด็กให้ชาวบ้านที่ตาแข็งตัวเล่นปีดูเรก้าเนี่ยมีมันยิ่งเต็มมือชาวเลกาบีจะแม้เสด็จจะชงยิ่งสนับยาตาเปย์กูเนี่ยเสียงพูดโลกให้ชาวบ้านဒါကတော့မလ13ရက်နေ့တရင်တွေနဲ့လူလူဆန္ဒပြပွဲတရင်တွေကိုစူးစီးတင်ဆက်ပေးကြတာပဲဖြစ်ပါတယ်ကျေးဇူးတင်ပါတယ်ရှင်